မရဲ့အမြင်ကတော့လေဟိုလက်တစ်ချောင်းနဲ့ကထွက်လာတဲ့လက်ငါးချောင်းတော့တူရှင်မတူကြဘူးလေအဲ့တော့လူတစ်ယောက်ချင်းစီမှာလဲစိတ်တူဖို့ဆိုတာတော့မဖြစ်နိုင်ပါဘူးဒါပေမဲ့ကျွန်မကတော့အားလုံးကိုပြောချင်တာကတော့ကျွန်မတို့ရဲ့ဝတ်စုံလေးတွေကိုတန်ဖိုးထားပြီးတော့ဝတ်စားစီရင်မှုတွေပြုစေကြပါတယ်ဆရာဆရာမတစ်ယောက်ရဲ့ဂုံအင်္ကာနဲ့ညီမျှတဲ့TikTok ဆော့တာဆိုရင်တော့ကျွန်မလည်းအားပေးပါတယ်ဒါပေမဲ့တရုတ်ပြန်ပြိုးတော့မဖြစ်စေကြပါဘူးရှင်ကျွန်မကတော့ဆရာဆိုလို့ဂုံအင်္ကာနဲ့ညီမျှဖို့ဆိုရင်တပည့်တွေကိုကိုသားသမီးမဟုတ်တော်ညာလဲပဲကြောသားရင်သားမခွဲကြပဲနဲ့ကိုသားသမီးနဲ့ထတ်တူဆုံးမနိုင်မယ်ထတ်တူချစ်ပေးနိုင်ရမယ်လို့ကျွန်မကတော့အခြေခံအကျဆုံးလို့မြင်ပါတယ်ကျမရဲ့နာမည်ကတော့ဒေါနန်းတင်ဆောင်ဖြစ်ပါတယ်။ကျမက Majestic Academy Majestic Dynasty တို့ရဲ့ principal လည်းဖြစ်တယ် founder လည်းဖြစ်ပါတယ်ရှင်။ဒီနေ့ကျမတို့ကျင်းပတဲ့ပွဲလေးကတော့ကျောင်းစုံကြီးလို့ပဲပြောရမှာပေါ့နော်။ဒါပေမဲ့အဲ့ဒီတည်းမှာမှကျမတို့ကစုနှင်းသဘင်တွေလည်းပါတယ်။ပြီးတဲ့အခါမှာကလေးတွေရဲ့ activity တွေလည်းပါတယ်။ပြီးတော့ကျမတို့ဒီပညာရေးတစ်ခုတည်းမဟုတ်ဘဲနဲ့ပကြီးဂီတာအားကစားထူးချွန်တဲ့သူတွေကိုပါစုချင်းမြင့်မဲ့အစီအစဉ်တွေလည်းအများကြီးပါပါတယ်။အခုကတော့ကျမတို့ကတစ်ခါတလေကြာရင်ကလေးတွေကပြောစကားနားထောင်တယ်။အဲ့လိုအခါများကြာရင်ကျမတို့ဆရာဆရာမအနေနဲ့ဝမ်းသာတာလည်းဖြစ်ရတယ်လို့ဝမ်းနေတာလည်းဖြစ်ရတယ်။အဲဆောဆောကဆိုရင်ကျမမိန်ကုန်းပြောရင်းနဲ့ပေါ့နော်မြေကြီးလေးနည်းနည်းဝဲသွားတဲ့အချိန်မှာကလေးလေးတယောက်ကလာပြီးပြေးထွက်လာတဲ့ဆင်နေရတယ်။အဲဘာလို့လဲဆိုတော့တချိန်မငုံနဲ့နော်တဲ့။တမီးတို့ရှိတယ်တဲ့။အဲအဲ့လိုမျိုးလေးတွေပေါ့နော်။တို့ရဲ့တိတက်မှုလေးတွေကတစ်ခါလေကြိုက်ဝမ်းသာဝမ်းနဲ့ဖြစ်ရပါတယ်ရှင်။ကျမကကျမရဲ့မိဘနှစ်ပါးစလုံးကအကြောင်းဆရာဆရာမတွေပါ။ကျမအဖေကတော့အဲကိုပိုင်ကျောင်းပေါ့နော်။ကျူရှင်လို့ပေါ့ဟိုတုန်းကတော့ကျူရှင်လို့ပြောတာပေါ့။အဲကိုပိုင်ကျောင်းရဲ့ကျောင်းဆရာဦးဆိုင်ထောင်းအောင်ဘောကပေးတာပါကျမရဲ့အမေကတော့အလေတန်းများနဲ့အငိမ့်စားပြုထားပါတယ်ကျောင်းဆရာမပါပဲရှင်ကျမကငငယ်လေးကလည်းဒီစာသင်တာကိုဝါသနာပါတယ်ပြီးသွားတဲ့အခါမှာကျမကိုယ်တိုင်လည်းဝါသနာပါသလိုကျမဒီကလေးတွေအပေါ်မှာမျှတာတဲ့ဘဝတစ်ခုကိုပေးခြင်းတယ်တစ်ခါတရံပါပေါ့နော်ကလေးတွေမောမှာအဲဘယ်မများမှုလေးတွေမြင်ရတာမျိုးလေးတွေရှိတဲ့အခါမှာကျမကျောင်းမှာတော့ကလေးတွေကိုဒီဆင်းရဲချမ်းသာမရွေးဂုံရှိဂုံမဲ့ဘေဟာမဆိုပေါ့နော်အားလုံးတာရူညီမြဖြစ်စီခြင်းနဲ့စိတ်စေတနာတွေလည်းကျမမှာအများကြီးရှိပါတယ်အဲ့တော့အကြောင်းလဲကျမအကြောင်းကိုတီထောင်ပြစ်တာပါရှင်ကျမရဲ့ fashion ရဲ့လို့မဟုတ်ပါဘူးကျမကအဖေကရှမ်းအစ်စ်ပါကျမမိရဗမာပါအဲ့တော့ကျမကရှမ်းမှာကာပြားပေါ့နော်အဲ့တော့ဆရာဆရာမတွေကတော်တော်များပွဲတွေဆိုရင်ချိတ်တွေပဲဝင်နေကြလေအဲ့တော့ကျမကအမြင်လေးတစ်မျိုးစမ်းသွားအောင်ဆိုပြီးတော့ဒီရှမ်းဝတ်စုံလေးကိုရွေးလိုက်တာပါနောက်တစ်ချက်ကလည်းတဘာဝရဲ့အရသာလေးလေးကလေးတွေကိုရစေခြင်းလို့ဒီကျွန်းလေးကိုရွေးလိုက်တာပါရှင်အဲကျမတို့ကတော့ဓလိထုံးစံပေါ့နော်အဲဝဲကလေးကလည်းကျမတို့ကရှမ်းဆိုင်မှာဝယ်တဲ့အခါကျတော့ delete အားလုံးကို season ပေးပါလို့ပဲကျမအစီအစဉ်ခိုင်းလိုက်တာပါရှင်။ဟိုထူးခြားတဲ့အစီအစဉ်ဆိုလို့အဲ့လိုပေါ့နော်။ရှမ်းဝတ်စုံမှာကျမတို့ဒီဇရိုးတွေပါမယ်။ပန်းတွေကတော့ထပ်ပြီးအလှဆင်တာပေါ့နော်။အဲသူ့ရဲ့ရိုးရာအဝတ်အစားအားလုံးကိုကျမဆင်မြန်းထားတာပါရှင်။ဒါကတော့ကျမတို့ရိုးရာအမွေအနှစ်ကိုဝတ်စုံတစ်စုံကနေပြီးတော့ပြရုပ်တစ်ခုလို့ကျမကမြင်ပါတယ်။နောက်တစ်ချက်ကကျမတို့ရဲ့ယဉ်ကျေးမှုအမွေအနှစ်ပေါ့။အဲယဉ်ကျေးမှုအမွေအနှစ်ကိုလည်းကျမကကလေးတွေကိုလက်ဆင့်ကမ်းစေခြင်းနဲ့စေတနာပါ။အဲ့ဒီအတွက်လေကျမတို့ဒီတိုင်းရင်သားအားလုံးစီးစီးလုံးလုံးညီညီညွတ်ညွတ်ဖြစ်စေခြင်းနဲ့ရည်ရွယ်ချက်နဲ့ကျမအမြဲတမ်းအားထုတ်ကြိုးစားနေပါတယ်ရှင်။ fashion twin တာကတော့ကောင်းပါတယ်ဒါပေမဲ့တစ်ခါတရံမှာရိုးရာပြတ်သွားလောက်တဲ့ fashion မျိုးဆိုရင်တော့ကျမသဘောမတွေ့ပါဘူး။အဲ့တော့ရိုးရာကိုထိမ့်သိမ့်ပြီးတော့ရိုးရာနဲ့လျော်ညီတဲ့ fashion တီထွင်မှုမျိုးတော့ကျမအမြဲတမ်းအားပေးပါတယ်ရှင်။အဲကျမတို့ရှမ်းဝတ်စုံကတော့တည်ကြတယ်ကျမတို့ရင်တစောင်းဖုံးတာလေးကတော့ဒါရှမ်းဝတ်စုံရဲ့အဓိကအထင်ကရလေးပေါ့နော်ဒါလေးကတော့အထင်ကရလေးပါ။အဲပြီးသွားတဲ့အခါမှာရှမ်းစရိုးတွေအဲရှမ်းစရိုးကတော့သူများဒီ fancy တွေထိုးသလိုမဟုတ်ဘူးသူကတက်သားနဲ့လုပ်ထားတဲ့စရိုးလေးတွေပါ။အဲ့ဒါကတော့ကျမတို့ဒီရင်ကျေးမှုကိုတည်တံ့ဖော်ညွှန်းထားတာပါရှင်။ရှိပါတယ်ဒါပေမဲ့ပြပြကျမ၏အခြေအနေကြောင့်ပွဲကိုမလာရတာပါရှင်။ကျမအဖေကတော့ကျမကိုသင်ခဲ့တဲ့စကားတစ်ခွန်းရှိရဲ့။အဲ့ဒါပါလေဆိုရင်ပတ်စံရဖို့အတွက်စာမတင်ပါနဲ့တဲ့။စာတင်ရင်ရလာတဲ့ပတ်စံကိုယူပါတဲ့။အဲ့ဒါလေးကတော့ကျမအတွက်တသက်စာလုံးဖူလုံးနဲ့ဟိုအမှားစကားလေးတစ်ခုပါပဲရှင်။ပြပြကတော့စတဲ့ကလည်းကျမကိုကြောင်းဆရာမဖြစ်စေခြင်းပါတယ်။မမေကလည်းဖြစ်စေခြင်းပါတယ်။ကျမကိုနိုင်ကလည်းဝါသနာပါတာလည်းပါပါတယ်ရှင်။အဲကျမအဖေကကျမတို့ဘာပြောထားလဲဆိုရင်စာသင်ငယ်နဲ့ကိုဝင်တဲ့အခါမှာဆရာမရဲ့ပြရုပ်တစ်ခုပြတာရမယ်။တခြားနေရာမှာဘယ်လိုပဲဝတ်စားစင်ရင်မှုဝတ်စားပါစီခင်နဲ့လျော်ညီအောင်ဝတ်စားပါစီစာသင်ငယ်နဲ့ကိုရောက်တဲ့အခါမှာတော့ဆရာမတစ်ယောက်ရဲ့ဂုံအင်္ကာနဲ့ညီမျှတဲ့ဝတ်စင်မှုမျိုးကိုပဲအားပေးပါတယ်။အဲတော့ကတော့လေကျမရဲ့အမြင်ကတော့လေဟိုလက်တစ်ချောင်းနဲ့ကထွက်လာတဲ့လက်ငါးချောင်းတော့တူရှင်မတူကြဘူးလေ။အဲတော့လူတစ်ယောက်ချင်းစီမှာလဲစိတ်တူဖို့ဆိုတာတော့မဖြစ်နိုင်ပါဘူး။ဒါပေမဲ့ကျမကတော့အားလုံးကိုပြောချင်တာကတော့ကျမတို့ရဲ့ဝတ်စုံလေးတွေကိုတန်ဖိုးထားပြီးတော့ဝတ်စားစီရင်မှုတွေပြုစေကြပါတယ်။ဆရာဆရာမတယောက်ရဲ့ဂုံအင်္ကာနဲ့ညီမျှတဲ့ TikTok ဆော့တာဆိုရင်တော့ကျမလည်းအားပေးပါတယ်။ဒါပေမဲ့တရုတ်ပြန်ပြိုးတော့မဖြစ်စေကြပါဘူး။အဲ့လိုတော့လေကျမတို့ကမဝေဖန်ကြပါဘူး။ဘာဖြစ်လို့လဲဆိုတော့ကိုယ့်ထက်အသက်အားဖြင့်ကြီးတဲ့သူ၊ဂုံအားဖြင့်ကြီးတဲ့သူ၊ကိုယ်နဲ့ရွယ်သူတွေလည်းရှိနေတာဆိုတော့ကျမအနေနဲ့အထွေထူးတော့အဲ့လိုမျိုးပြောချင်တာတော့မရှိပါဘူး။အဲကျမတို့ဘက်ကတော့အကောင်းဆုံးစ조사အားထုတ်နေတယ်ဆိုတာလေးပဲပြောချင်ပါတယ်ရှင်။ကျမကတော့ဆရာဆိုလို့ဂုံအင်္ကာနဲ့ညီမျှဖို့ဆိုရင်
တပည့်တွေကိုကိုသားသမီးမဟုတ်တော်ညာလဲပဲကြောသားယင်သားမခွဲကြပဲနဲ့ကိုသားသမီးနဲ့ထတ်တူဆုံးမနိုင်မယ်ထတ်တူချစ်ပေးနိုင်ရမယ်လို့ကျမကတော့အခြေခံအကျဆုံးလို့မြင်ပါတယ်။ဆီယမတယောက်ကဂုံတိတ်ခံရှိအောင်ပြုမှုဖို့ဆိုတာထက်ကိုလေအဲခလေးတွေအပေါ်မှာထားတဲ့စေတနာကောင်းသွားရင်အဲ့ဒီဆီယမအလိုလိုဂုံရင်ကနဲ့ညီသွားပါလိမ့်မယ်။သူ့ရဲ့ပြုမှုဆက်ဆံမှုကစောစောကခလေးတွေကိုစေတနာရှိသွားပြီဆိုရင်ကျမတို့ကအဲ့ဒါတွေအလိုလိုထိန်းချုပ်ပြီးသားဖြစ်သွားလိမ့်မယ်။အဲ့တော့ကျမဆိုလိုတာကတော့ဒီကလေးတွေကိုချစ်တယ်ဒီကလေးတွေကိုကောင်းစေခြင်းနဲ့ဆိုရင်ကျမတို့ကသူတို့ရဲ့ရှေ့ဆောင်လမ်းပြအဲ့လိုရှေ့ဆောင်လမ်းပြဖြစ်တဲ့အတွက်ကြောင့်ကျမတို့ကကောင်းမွန်အောင်နေနေရင်းနဲ့ပဲကျမတို့ကပုံမကောင်းမွန်တဲ့ဆရာဆရာမတွေဖြစ်လာပါလိမ့်အဲ့ဒါတော့အကောင်းဆုံးပေါ့ရှင်ကျမတို့ကတော့ကျမတို့ရဲ့အကြောင်းဆုံးကတော့အပေါ်ကအဝါနူလေးနဲ့အောက်ကနေပြီးတော့အစိမ့်နူလေးနဲ့ကျမတို့ကသွားလာပါအဲကျမကတော့ဘလို့စိတ်နေစိတ်ထားရှိလဲဆိုဆိုးဆိုးကကျမပြောသလိုပဲနံပါတ်1ကိုချင်းစာတရားလေးထားကြမယ်ပြီးသွားတဲ့အခါမှာကြောသားရင်သားမခွဲကြဘူးပြီးသွားရင်ကိုယ့်ရဲ့ဝတ်စုံကိုတန်ဖိုးထားမယ်ဆိုရင်အလိုလိုထိမ့်ချုပ်ပြီးသားဖြစ်သွားပါလိမ့်မယ်။အဲအဲ့လိုတော့လည်းမပြောချင်ပါဘူး။ तू ဝတ်စုံလည်းတန်ဖိုးထားမှာပါ။ဒါကတော့သူ့ရဲ့ဝါသနာလို့ပဲကျမတို့ပြောရမှာပေါ့နော်။ကျမတို့အနေနဲ့တော့အစိုးမြင်ဝါတာကြီးကိုကျမတို့တိတ်ပြီးလက်မခံဘူးရှင်။အဲ့ဒါကတော့လူတဦးချင်းစီပေါ့နော်။လူတစ်ယောက်နဲ့တစ်ယောက်ကဇယိုက်တွေအကြိုက်တွေဖြတ်တန်းရဝင်းချင်နေမတူကြဘူး။အဲ့တော့အဲ့ဒီလိုမတူတဲ့အပေါ်မှာသူတို့ရဲ့လှုပ်ဆောင်မှုတွေကလည်းမတူနိုင်ဘူး။အဲ့တော့လူတဦးချင်းစီရဲ့လှုပ်ဆောင်ချက်ကိုကျမတို့ကကောင်းနေဆိုးတယ်လို့ဝေဖန်တာနဲ့ဆိုင်သူကိုယ်တိုင်ပဲသူလိုချင်တဲ့လမ်းကြောင်းကိုရှောက်သွားတာသူ့အတွက်ပျော်ရွှင်မှုရစေပါတယ်။ပြီးတော့လူတယောက်ကအဓိကအချက်ကကျမထင်တာတော့ပျော်ရွှင်မှုလိုတယ်။အဲ့တော့ပျော်ရွှင်မှုအတွက်ကသူဟာဒီလိုမျိုးကောင်းတဲ့အရာတွေကိုပုံပုံလှုပ်ဆောင်သွားရင်တော့ကျမတို့ကအတူယူစရာကောင်းသွားတာပေါ့။ဆီယမတယောက်ကကျမကတော့နာမည်ကျော်ကြားတာကိုမကြိုက်ဘူး။ဘာဖြစ်လို့လဲဆိုတော့နာမည်ကြော်ကြားတယ်ဆိုတာကြော်ကြားအောင်လှုပ်တာတဲ့ဆိုင်သူ့ဘာသာသူတော်လာရင်ထူးချွန်လာပါလိမ့်မယ်ကြော်ကြားလာပါလိမ့်မယ်။ဒီနိုင်လုံးယူစရာမလိုပါဘူးအဲ့လိုတော့ကျမအစိုးမြင်လာလည်းမရှိဘူးအကောင်မြင်လာလည်းမရှိရတဲ့ကျမကတော့ကျမကလေးရင်းနေပဲအများတန်းလုံးမန်းနေလို့လားမသိဘူးကျမအဲ့တစ်တော့လေအကောင်လည်းမရှိပါဘူးစော့လည်းမစော့ပါဘူးအဲ့ဒီတော့ကျမကလည်းဝေဖန်ပေးဖို့အတွက်လည်းအင်မတန်ခက်ပါတယ်ကျမကတော့ကျမတပည့်လေးတွေကျမရဲ့အနာဂတ်ကလေးလေးတွေကိုမှားတင်တာကတော့ဖြက်လန်းနီကိုမသုံးပါနဲ့တဆင်ချင်းတက်တဲ့နီကိုပဲသုံးပါတဆင်ချင်းတက်ရင်ဘယ်တော့မှပြုတ်မကြပါဘူးအဲ့တော့ဖြက်လန်းနီကိုလိုက်မယ်ဆိုရင်တစ်ချေတော့တစ်ချိန်ကြာရင်ပြုတ်ကြတဲ့အခါမှာတိတ်နာပါတယ်အဲ့တော့ဖြက်လန်းနေမလိုက်ပါနဲ့တဆင်ချင်းစီတက်ပါကျမအကြောင်းရဲ့မူဝါဒတစ်ခုရှိပါတယ်အဲ့ဒါထမင်းမူမစားပါနဲ့ကြွေသီးကိုသာစားပါခြေရာခြံခဲ့ပါအဲ့ဒါကတော့ဆိုရှယ်မီဒီယာသုံးနေဆိုရင်တော့ကောင်းကျိုးလည်းရှိတယ်ဆိုးကျိုးလည်းရှိတယ်အဲ့တော့အဲ့ဒါကတော့ကျမတို့မိဘပေါ်မှာလည်းမူတည်တယ်လို့ဆရာဆရာမပေါ်မှာလည်းမူတည်တယ်သူဖြက်တန်းတဲ့ဝင်းကျင်ပေါ်မှာလည်းအများကြီးမူတည်ပါတယ်တကယ်လို့များဆိုရှယ်မီဒီယာကိုကောင်းကောင်းသုံးနိုင်ရမယ်ဆိုလဲခလေးရဲ့ဘဝတိုးတက်ရအများကြီးပါအဲ့ဒါပေမဲ့အဲ့တော့လွဲမစားအသုံးပြုမယ်ဆိုရင်လည်းကျမတို့ကလမ်းမရောက်သွားနိုင်ပါတယ်။အဲ့ဒီအတွက်ကြောင့်ကျမကတော့ကလေးတွေကိုပြောချင်တာကတော့စာများများဖတ်ပါ။စာဖတ်ချင်းသည်တားတို့သမီးတို့အတွက်ပုံမကောင်းမွန်သောအနာဂတ်တွေကိုဖန်တီးနိုင်ပါလိမ့်မယ်။ဆီယမတယောက်လို့ပြောတာထက်ကျမကတော့ဗက်စုံကြီးညှ့ဖို့လိုပါတယ်။ဒါကြောင့်လည်းကျမတို့စုံကြီးပွဲကိုကျင်းပတာပါ။မိမရဲ့ဆရာရဲ့ကျောင်းသားရဲ့သုံးဖလေညီညွတ်မှကလေးရဲ့ဘဝတိုးတက်ကောင်းမွန်မှာပါ။အဲ့ဒီအတွက်ကြောင့်ကျမကတော့ဆရာတယောက်ထဲရဲ့တာဝန်မှာမဟုတ်မိမရောဆရာရောကလေးရောသုံးဖလေညီညွတ်မြတ်တာမှာဒီကလေးရဲ့ဘဝတိုးတက်ကောင်းမွန်ပါလိမ့်မယ်ရှင်ကျမတို့ကတော့ပြောထားသလိုပေါ့နော်ဆရာမတယောက်ရဲ့အဲသူ့ရဲ့တင်ကြားတဲ့ဘာသာရပ်ပေါ်မှာလေသူကအာယုံစူးစိုက်မှုရှိရမယ်စောစောကပြောတယ်ကျမပြောတယ်ကလေးတွေပေါ်မှာညီညွတ်မြတ်တာတဲ့အဲစိတ်ထားလည်းရှိရမယ်ပြီးသွားတဲ့အခါမှာကလေးတွေအတွက်စံနမူနာယူတိုက်တဲ့ဆရာမတယောက်ဖြစ်ဖို့အတွက်ပြုမှုပြောဆိုနေထိုင်မှုအားလုံးကတော့အကျုံးဝင်တယ်လို့ကျမကထင်ပါတယ်။ဒါကတော့ဆရာမရဲ့အင်္ဂါရက်ကတော့သိကြပါရယ်။အဲကျမတို့ဆိုရင်ဘလို့ပြုမှုနေထိုင်ရမလဲဆိုရင်ကလေးတွေအဲနမူနာယူလောက်တဲ့ပြုမှုနေထိုင်မှုမျိုးလိုပဲပြောရမှာပေါ့နော်။အဲဘလို့နေထိုင်ရမလဲလို့ပြောလိုက်ပြန်ကျမတို့ကဘောင်တစ်ခုနဲ့တတ်မှတ်တယ်လို့ဖြစ်သွားပါလိမ့်မယ်။အဲ့တော့အဲ့ဒီဘောင်ထဲမှာကျမကနေနိုင်မိမယ်။တခြားသောဆရာမတွေကမနေနိုင်တဲ့အခါကျရင်အဆင်မပြေဘူးလေ။အဲကျမကတော့ဘလို့နေလဲဆိုတော့ကျမကတော့ကျမကလေးတွေကိုချစ်တဲ့အခါကျတော့ကျမကတော့ကျမစာတင်တဲ့အခါမှာဆိုရင်တော့ကျမမြန်မာဝတ်စုံကိုလေးထားပြီးဝတ်ပါတယ်ပြီးတဲ့အခါမှာသားသမီးရင်းသဖွယ်ပြောဆိုပြုမှုပါတယ်ကလေးတွေကတော့ဘယ်လိုတွေးလဲဆိုတော့ကျမကတော့ကျမကလေးတွေကတော့ကျမကိုချစ်နေတော့ကျမဘလို့မှမတွေးဘူးကျမကလေးတွေကတော့ချစ်နေတာပဲအဲကျမကိုတွေးတိချေးရမ်းချစ်တာပဲဆိုတော့ကျမကျန်တာလေးတော့တိတ်မတွေးဘူးပါသူတို့ကိုကျမပြောသလိုပဲဒါကအခြေခံချစ်ဝတ်ကကလေးတွေကိုတကယ်ချစ်ပေးဖို့လိုတယ်တကယ်ချစ်ပေးပါအဲဝတ်စုံကိုချစ်ဖို့တဲ့ကျမကတော့ဝတ်စုံလို့မမြင်ဘူးစိတ်ရင်းစေတနာလို့ကျမကတော့မြင်တယ်ဘာဖြစ်လို့လဲဆိုတော့ဝတ်စုံဆိုတာတကယ်တမ်းအပေါ်ယံပါအော်မဖြစ်ခဲ့ဘူးရှင်ကျမအပြင်ဆီယာမပါအပြင်ကျူရှင်ဆီယာမကျူရှင်ဆီယာမကနေမှကျမ private founder ဖြစ်လာတာပါရှင်အဲအဲ့လိုတော့ကျမမပြောချင်ပါဘူးဘာဖြစ်လို့လဲဆိုတော့ဆီယာမကြီးလည်းသူတို့ခံစားချက်သူတို့ရှိမှာပေါ့ကျမကတော့ကျမဝတ်စုံကိုကျမကအမျက်တနိုးတန်ဖိုးထားပါတယ်အဲဒီထက်ကောင်းတဲ့ကျမအเจ้าကြီးတစ်เจ้าဖြစ်လာဖို့အတွက်ကိုကျမရည်ရွယ်ပြီးတော့ပဲကျမဆက်ပြီးဆက်လက် account ထဲပို့သွားမှာပါရှင်